မြန်မာစကားကောင်းတွေစိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလှုပ်ထားကြပါအောင်လို့哦，这样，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 
啊，哦，你还没有皮包，皮的，你还看得出来？啊，你看，你看啥子路？你看里的半月皮的，你看皮的，你看里的最像我吃，你就你故意的吃的是啥？那个过年过了那个，哦，最牛的那个，到家哦，你看到家都是肉，啊，天哪，没路的，小朋友，你讲啦，不要啦嘞，你底下谁有那个皮的好？我，都没得，没得，好的，还是有你。他的天，哎呀，我没别的好了，妈你的，妈你的，啊，幺八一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 ，啊，好的，好的，幺八，幺八，好的，好的，好的，好，站住，对啊，那我求你注意点，别过来，别过来，幺八一别多门来路标的。如果没有的，这个男人一样的，我男嘛想骗老的，阿姑别叫来。是，阿姑也骗得好难没，阿姑怕骗到底嘞。他骗到哪里了？哪里没丢？这苦逼的苦，有没有把他拿下？流氓的，流氓的。阿姐，来喽。ยังไม่คิดบาปเลยลูกงาพนักขับเยอะว่ะเลยกูรู้ว่าไอ้โมไม่ยากเองแต่ตอนนั้นไอ้โมยากนี่แหละเนี่ยลูกเองแต่แน่นี่มาก็เต็มที่มากคุณพี่จะไปตอนไหนยังมาเรียนไปเด็กดูจะน้องทางยองสาวพี่ได้พี่จะน้องไปตอนไหนพี่ได้ตามมาไม่ใส่อะพี่ช่วยไม่ใช่ไหมอ้าวเจนนี่ยังงาแค่เบี้ยวเนี่ยงาลึกซึ้งมาเลยจ้าเฮียที่เด็กダミネそれやらかせダメなほれれんダメろマピやめれてねごみんれまんろやらかせダメなろみんれなダメれめぴっないねてねやまとんらいろパサンラベちゃなぴやめうちゃなもとんまもみやあれそれやらかせあこんばんはうめめよろしいね
ခဲကူလိုက်မေးကြည့်လို့ရပါတယ်နင့်ကိုပြောလိုက်ဒီတိုင်းပဲနင့်မှာဒီနေ့လည်းဒီလောက်ပဲနောက်တစ်နေ့လည်းဒီလောက်ပဲနောက်တစ်နေ့ကျရင်လည်းဒီပတ်စံပဲသူများရဲ့အားလုံးမေးလိုက်နင့်ထက်အကုန်ပိုတဲ့လူတွေကြီးပဲအမေအကိုလိန်တော့မဖြစ်နိုင်ပါဘူးဒီလောက်ပဲရတော့ဒီလောက်ပဲပြည်ရနေမှာပါပြီးတော့မြင်အကိုကသူများတွေလို့တောက်တောက်ဆာဆာရဲရဲစကားတွေမရှိဘူးနင့်သူ့ဘက်ကဘာမှကာစီကာစီဝင်ပြောမယ်လည်းမြတ်ခက်ငါကူသူ့ကိုပြောတော့မုန်းလို့မဟုတ်ဘူးပျက်စီးမှဆိုးလို့သူ့အဖေလို့ဖြစ်တော့မှဆိုးလို့အမေပြောတဲ့အတိုင်းဆိုရင်ဒါအခုပျက်စီးနေလို့လားအမေအမေကဒါဘလောက်ပဲကောင်းအောင်လို့ဒါဆိုတခါမှအကောင်းမမြင်ပတ်စံအလောက်ရရဆိုတာလည်းနေ့လည်လှဲဆွဲနေအငင်းခွာကျွတ်သွားလို့တော့ပြင်နေရတယ်အမေအချင်းနဲ့ကြာတော့ပြောလိုက်မနမောင်ကအတိုင်ဘက်ကိုကြီးလာတယ်။ကဲထားပါတော့။ကောဒီမိုးချိုးပြည့်ပြီးစားမယ်။ဟောအောင်ဆက်ဟိုအမေကိုတမင်အပြစ်မရှိအပြစ်ရှာပြီးစူပုံရလို့မထင်းနဲ့လား။ဒီပျက်စီးမှဆိုတော့ငါဆုံးမလို့ဆိုတော့ခေါင်းနဲ့ထက်ဟုတ်တယ်ရှင်းပြန်ဒီနေ့သမီးစီကိုမအောင်ချမ်းလာအောင်ပါဒီနေ့တော့အောင်ချမ်းမလာတော့ဘူးထင်ပါတယ်ဖေရဲ့မနေ့ကတော့မသူ့ကိုသမီးခေါ်ကြတာဇွကျွေးယူပါတယ်ဖေရဲ့မအောင်ချမ်းမြင်းလေမောင်ကအင်းကအလုပ်တွေလုပ်ရတယ်သူ့မှာအချိန်ဘူးဆိုလို့လဲမရှိပါဘူးသမီးရဲ့ဟုတ်တယ်ဖေရဲ့အောင်ချမ်းကမြအရင်ပင်မရှာတယ်ဟုတ်ပြီးတော့ရသမြပစံအားလုံးလဲသူ့အမေကိုကုန်းအပ်တာသူလည်းတပြားမှမတုံးပါဘူးဖေရဲ့ဟုတ်တယ်သမီးသမီးရမောင်အောင်ချမ်းကိုအတော်ခင်တာကိုဒီတငယ်လေးကိုရွာရဲလူတွေကမကောင်းထင်ကြပြီမေအဖေကတော့သူ့ပုံမှာအဲ့လူမထင်ပါဘူးသမီးဒီတငယ်လေးကအင်တန်စိတ်ကောင်းစေနာလို့ရှိရတဲ့တငယ်လေးပါဟုတ်တယ်ဖေသမီးကလည်းအဖေကွာချမ်းပုံမှာအခုလိုမျိုးနားနဲ့ပြီးတော့အယံဝမ်းတာလို့သမီးနဲ့ကွာချမ်းခင်တာကိုဖေကြည့်နေမှာသမီးကစိုးရိမ်နေတာအဖေမမြင်ပါဘူးသမီးတကယ်တော့မောင်အောင်ချမ်းဟာလူကောင်းတစ်ယောက်ပါဟုတ်တမီးကိုပြောရအောင်ဒီစကားကတမီးမိမိကရှိမယ်ဆိုရင်တမီးမိပြောရမယ်စကားအခုအဖေပြောပြမယ်တမီးလေးနဲ့အချိန်တန်းအရွယ်ရောက်လာတမီးနဲ့တင့်တော်နဲ့အင်တော်ဘက်ကိုရွေးချယ်တင့်တမီးစဉ်းစားပြီတမီးအင်တော်ရဲ့ကိုမစဉ်းစားသေးပါဘူးအဖေတကယ်တော့အဖေကအင်တော်ရဲ့ကိုစဉ်းစားပါဆိုရင်တော့တမီးအလေးနဲ့ထားဖြစ်စဉ်းစားပါမယ်别闹！啊，幸好嘞，郭德伟我瞄你一眼。瞄你一下，你不是背着人，没有表脸不？你还敢给我表呢？郭德伟一下，下过两万面个钱呢，没么丢了啊我。是啊，下次我见，让我就在里见啊。哎呦，我地方没弄嘞。我你还敢给我？现在明天呢，拄着你家是你家门呢，接着。看的一下，都不往前呀，细滴滴。အောင်ချမ်းများစရာဆောင်ဖွဲ့လောက်ပါအမေမင်းကလေဆောင်ဖွဲ့လောက်ဆိုတာပြောနေတာတကယ်လို့ကြမင်းလည်းခံရမှာဒါလည်းတခါတလေမလို့ပါဆရာရာဒီတခါလာရှိတာကအောင်ချမ်းဆိုတော့ပြောပြဝေ့ပါဟုတ်တာပဲဆရာအောင်ချမ်းနဲ့ပူနေပါလေကျွန်တော်တို့ရှိတာပဲဟုတ်တာပဲဆရာကျွန်တော်လည်းရှိတယ်ဒီလိုစကားကြားရအားရှိအောင်ချမ်းဆိုတဲ့ကောင်သူညမကိစ္စဘလောက်ကိုချစ်တယ်ညက်ခက်တနေ့ငါလက်ထိုးရောက်စီဒါလည်းပါဆရာအဲ့စိတ်မျိုးဝေ့ထားတာဒီလိုမျိုးကိုအောင်ချမ်းကတော့ချစ်တာနော်။အေးချစ်စို့ဟာငါတို့မှာဒီကူနဲ့ဒီမှာမျက်ရောက်ကိုရှိရောချစ်တာလို့။အေးဘာဝင်မဲ့ပဝင်းစင်ရလူတွေကအောင်ချမ်းကိုလူစိုးအဖြစ်သတ်မှတ်တာလား။ချစ်မကောင်းဘူး။အဲ့ဒါလေခက်တော့ခက်တယ်။အကူရတဲ့တစိုးထိုးတစောက်ကလည်းလောက်တတ်တဲ့အကျဉ်းရှိနေတော့သူ့ပဝင်းစင်ရလူတွေကလူစိုးလိုမြင်လာတော့သူစိုးလိုမြင်တဲ့ဖက်မှာငါတော့မပါပါဘူးနော်။ပြီးပါတယ်၊ပြီးပါတယ်။မင်းကအကိုဆိုလို့ရှိရင်တိတ်အကောင်းမြင်လားဒီလိုလဲဆိုင်မယ်ပြီးသားပဲဟုတ်တယ်မင်းပြောရင်လည်းပြောတော့မှာအောင်ချမ်းဟာရိုးသားတယ်မဟုတ်မခံစိတ်လည်းရှိတယ်အောင်ချ
ပါမှာပါရောဆိုရှင်။ဘလို့မင်းကအကိုတန်ရောက်နေရှိတယ်။ဟုတ်လား။ဟုတ်တယ်။ဟာရှင်းမျက်နှာကြီးကဖြစ်ပြသွားလိုက်တာ။အောင်ကျန်းနဲ့ကျုံကျော်ရှင်းတဘဲမတူဘူး။ဒီပါဒီပါလက်ကခဏလောပါဒီပါလက်ကခါပြတော့ဒီပါပါဒီပါကိုတင်ဝမ်းမြက်ကက်ကလေးကိုတွေ့ကျင်လို့လိုက်လာလက်ကလေးဖျက်ပြန်ရဲ့ဖျက်ပြန်လာလားရှင်းမပါဘူးဆွတ်ဆန်းလာဖဖမြက်ကလေးဒီမှာကိုတင်ဝမ်းရှင်းကျမတော့လိုက်မနှက်ဖြစ်ပါအော်ရွာထဲကလမ်းမမှာနော်ကျမတော့အော်ပါရှင်းတော့ဖြစ်သွားဟောနော်နဲ့ခလိုက်လို့ဖြစ်တာမြက်ကပြုစားပြီးရစမင်းမလေးနော်ဒီမှာကိုတေမရှင်းနဲ့ပြောကစကားမရှိဘူးဆက်ဆက်ပါမီတော့မလို့ပြောရမြက်ခက်ရာဆက်ကိုတေကလည်းတိတ်တွေ့ကြတယ်လို့စကားကြီးပြောနေတယ်နင်တို့တို့ရတယ်နောက်မှလိုက်ရမြက်ခက်နော်မြက်ခက်နဲ့လို့ဒီဟောမှာကိုတေဟောရင်းနေမှာလေမြက်ကပြုချစ်တဲ့ပြောချင်မှာကြည့်လို့ရှင်းကျမတို့လိုက်မနှောက်ဆက်နဲ့နော်ဒီအကြောင်းကိုကျမကိုကိုအောင်ကျန်းတော့တင်ရတော့ရှင်းမလွယ်ဘူးလို့မှတ်လားဟုတ်တယ်ကိုတေဟောအဲ့ဒီလိုလာလိုက်ပြီးနောက်ဆက်နေလဲဆိုရင်ကျမလည်းအောင်ချောင်းတော့ဟာနုံနေနောက်ဆက်တာမဟုတ်ဘူးဟာလေညကကလူကရင်းနှီးမှချစ်ချစ်တယ်ပြောဟာမှားလားနုံနေရှင်းတိုင်းမခံချင်ဘူးဆိုလို့ရှင်ရှင်းရနေလမ်းဖယ်လာဟုတ်တယ်ကတော့ဝရှင်းလမ်းဖယ်မလားမဖယ်ဘူးလားပဲစဉ်းစားလိုက်အဲ့ဒီမဖယ်ရမယ်ညကကနင်တခုတိကြဘူးကမင်းကငါရင်းနှီးအသေးသေးကဘလောက်ချစ်လဲဆိုရင်နင်းနေမှတူပြီးတော့လိုက်တမင်လာလားဟင်ညခေဘလို့ပြည်လာလဲအကူကမြင်းလမ်းမောင်းတော့မှာအကူကမီတော့ဘာလို့မှမလုပ်လဲဟောအကူကလည်းအကူကိုကြည့်လိုက်အမြင်ဘောင်းမိတကာကလည်းမဟုတ်လားအဲဒါကြောင့်လို့အကူပစိုးလေးပါလေဝေးရအောင်လို့ညီမလေးကညီမလေးရတယ်လို့ခေါ်လို့ဆုလို့အကူကပစိုးတက်တယ်ဝေးလိုက်ရောက်ညာကြည့်ဘူးရညီမလေးရညီမလေးမစားရမတော့ရယ်ဆုလို့ပစံအကူကပစိုးဝယ်လာတယ်ကျမလည်းဝယ်မယ်ကိုကိုယ်ပဲပါအကိုရဲ့အကိုကြည့်ရလို့ရှိရင်အမြဲဘောင်းမီတကားကနေဆိုတော့အမလေးကအကိုပစိုးဝစီချင်လို့ပါခွင့်နာတော့ကွနော်ဟမ်ပစိုးလေးလာတော့ပဲပစိုးဆန်းညီမလေးကယူရတာပဲကဲပါလေဝယ်လိုက်မှတော့ဝယ်ယူလိုက်တော့ဒါမှမလားကိုသွားတော့အာဒီကိစ္စကိုရခဏနေရဟာလေအကိုကလည်းအမြဲမြို့ကြီးငါလည်းမမပါစံအကုန်ပြရမလားအဲ့တော့အကိုတောင်းလို့ဆွဲဖို့တည်းလုပ်ရလေဒါအကိုယူရနော်ဟုတ်မလုပ်နဲ့လေညီမလေးရတယ်ညီမလေးပဲတောင်းပါဟာအကိုကလည်းအကိုယူရပါအကိုကတငယ်ချင်းပေါင်းစည်းတွေတွေ့လို့ရှင်ဘလို့လုပ်ပြီးတော့ပစံမရှိဘဲနဲ့ဘလို့တောင်းပါလဲကိုရဲ့ယူရတော့ကွနော်ညာခင်ရယ်တကယ်ပြင်းမပြင်းကိုကအချီကိုကညီမလေးကိုပေးရမှာဆူတော့ကြောင်းပြန်ရင်ဖြစ်ကဲပါ။မာလီစီချင်းနဲ့အကူယူတက်လိုက်တာ။ပြန်ဒါဆိုလည်းကူသွားအောင်။ဒီပစိုးညီမလေးပဲတင်ရအောင်။ဟေး။ဒီဘာဖြစ်နေလဲ။အော်ရရရှိတဲ့တွေးစင်းနေကြည်နေတာပါခွာဖေးဖေးစင်းတွေ့တယ်ဆိုတော့ဒီစကြောတက်အောင်တတ်နေပြီနော်အားရပါလေခွာရပါလေဖေးအာတတ်နေပြီနော်ဒီစကြောတက်အောင်ဖေးဟမ်ဒီတပ်ပြောတယ်ပြောကြည့်ဟုတ်ဟာဘာမှပြောမှာဟိုရွာလေးကဒေါ်လေးတွေ့သိနေရောဖေးတည်တယ်မှာပြီးတယ်တို့တို့တို့တင်းတင်းရဲ့သမီးမျက်ကုတ်ကိုတတ်တမိုးကြတော့ဟာမင်းရဲ့မျက်သဘောကြတာငါနဲ့ဘာဆိုင်လို့ရဲပါဟောဖေးရဲတာသဘောကြရင်မဲသူ့တောင်ပြောရဲဘူးကွာအဲ့တော့ကအခုသူ့တောင်ငင်းသဘောကြမင်းရဲ့မပြောမှရမှာပေါ့ကွာဟာဖေးရဲပြောတို့တို့တင်းတင်းကိုပြောပြရတော့ကွာဟာမင်းတို့ရခက်တဲ့ကောင်မင်း
မင်းအဲ့ကမာလေးမင်းချစ်တဲ့အကြောင်းတွေပဲပြောပြပြီလားပြောရသေးဘူးဟာမင်းကချစ်တဲ့အကြောင်းမှမပြောသေးပဲနဲ့ငါကပြောတော့မင်းဟာဘယ်လိုသဘောဝကြပါမင်းတို့နှစ်ယောက်မင်းနှစ်ဖက်ပြေးလဲမှငါဆက်ပြောပြီးနေမင်းစူးစမ်းကြည့်စိတ်တော့မိုးရပြီပေါ့ကဲဂွီတော့စားဂွီဘာအမနာနော်ငါမဟုတ်တော့မစားတော့ပါဘူးကွာဒီပြေတော့တော့တော့နော်အော်ဂွီဟာစားပါဗျာအာနာနေဘူးလားစားပါတယ်ကွာပြေဆုံးပါဘူးဒါနဲ့နေတော့မအောင်ကွာမြန်ငါ့ကိုဒီပြေဆိုင်ခေါ်ပြီးဒီပြေတက်ရဆိုမင်းငါ့ကိုဘာမှပြောစရာရှိမလဲဒီမှာရောက်ပြောစရာရှိတယ်မြန်မြန်တန်တန်ပြောကိုကြီးတို့မြင်တဲ့ခိတ်မှာအောင်ချန်းဆိုတာသူ့ကြောင့်ကြောင့်တိကျင်မင်းကအောင်ချန်းကြောင့်တိကျင်ဟဲ့လားအေးမင်းအောင်ချမ်းကြောင့်ဘလို့တည်ချင်မင်းစမ်းကွာဂွေအောင်ချမ်းနဲ့နွန်းနွန်းနဲ့တမီးစားရေဆိုဟုတ်မင်းကနွန်းနွန်းဆိုမှပဲနေခင်ကအဖြစ်ပြက်ကလေးတော့တည်ရတယ်နေခင်ကငါတို့လှဲခင်မှာလှဲသမားယောက်ကအောင်ချမ်းကိုနွန်းနွန်းနဲ့ပတ်သက်ပြီးတော့စကြနောက်ကြရပေါ့အဲ့မှာအောင်ချမ်းကနေပြီးတော့မခံမြတ်နိုင်ဖြစ်ပြီးမင်းနဲ့တော့အောင်နဲ့ထိုးရကြိတ်ကြမယ်လို့တော့ငါမနေဝင်ဆွဲလာခဲ့ရတာဟုတ်လားเออเนาะมาซออกูหลอกซอไอ้มีนแลตมาเนี่ยเอาบลูเฉินนี่ผิดเนี่ยเหมือนซองาไม่ต้วยဝင်เสียหรอกกุ้ยอ่องจั้นนุนๆเนี่ยปะเต็บีนอกดาเปียงน่ะมามาขันญาติไหนผิดนี่อ่องจั้นนุนๆฉิดนี่ดาไม่ติเอ้อเรางาแลอเตชาไม่ติอูวะเอ้อ่องจั้นเนี่ยนุนๆเนี่ยตีนตีนนี่ชื่อหรออเตชาหึไอ้อ่องจั้นซื่อเลยก่อนจนลงว่าจิดูฮะดาแม่กุ้ยดิก็ตบแปมเยอะนะเนาะไม่เปล่าหรอกกัวเออเนี่ยหรอกกัวเนี่ยอองจ้างบ่ดิรอบเราไม่เจิมนะผิดนี่ล่ะเนี่ยอองจ้างเนี่ยบาปัตตนาสิเพื่อกูจะเปล่าแปมจนว่าตุ๊ญิมะแม็กเกะฉิดนะเอ้าอองจ้างตะโกไม่ดูหรอกดีกองเนี่ยจนเนี่ยอัญญ์สุนเนี่ยเป็ดน่ะตะเตะถ้าจ้างบ่ตุ๊จ้างอูติจินกูอยู่จนนี้จิแกกุยซ่าတော့ဘူးအမနာနဲ့တော့ပါဘူးတော့ညောင်းလာလေးချမ်းဘာပြောလို့အခုမင်းအမင်းလို့နေတယ်ခေါလေးအခုနဲ့နေနေရမ်းရင်းနေလားဟာအခုနဲ့ຫນွေနဲ့ရင်းနေတာပေါ့။ဘာဖြစ်လို့လဲ။အရင်ရင်းနေတာလို့ဒုက္ခပါပဲမြတ်ခင်ရေ။အခုနဲ့ຫນွေနဲ့ရင်းနေပါလေဆိုမှကျုပ်ကဘယ်လိုဖြေရမှာလဲ။ကဲ။အဲ့ကိစ္စကိုနေပြီးတော့ဘာလို့မှမလုပ်ဘူး။ကိုကလည်းအဲ့ကိစ္စကိုမှလည်းသိချင်လို့ပေါ့။ဟင်း။ဖြစ်ပြန်ပြီ။ဘာဖြစ်လို့သိချင်တာ။ဟိုလေသူ့မနေ့လည်းပြောရမယ်ဆိုလို့ရှိရင်အခုနဲ့ຫນွေချစ်တယ်ဖြစ်နေကြတယ်လို့အကူနဲ့နေနေချစ်တယ်မဟုတ်ပါဘူးဟာသူကတော့ခက်တယ်အခုနေတော့ငါ့ကိုအဲ့လိုထင်လို့ရှိရင်ဘဝဉာဏ်ဘယ်တော့ထင်နိုင်ကြမလဲမသိဘူးအဲ့ဒါကြောင့်မို့ငါနဲ့နေနေလူရရှောက်ပြောနေကြတယ်တကယ်တော့အခုတော့ငါနေနေလို့သားဖိုင်ရောသွားရဆင်ပြေနေရတယ်ခင်ဗျားခက်ငါ့ကိုနောက်နောက်နေနေနဲ့ပတ်သက်ပြီးတော့ကိုမင်းဒီမရှောက်မမင်းနေဟုတ်ကဲ့ဒီမီဟုတ်ကဲ့ဒီတော့မောင်အောင်ချမ်းတယောက်တမိစီလာတာတွေ့ပါဟုတ်တယ်ဖေရဲ့ကိုအောင်ချမ်းတယောက်တမိစီကိုတော်တော်လုံးဝရောက်မလားဘာဖြစ်နေလဲမသိပါဘူးဖေရဲ့ကိုအောင်ချမ်းကတမိကိုအရင်ခင်တာပါကျွာထဲမှာလဲစရာပတ်စရာဆိုလို့ရှိရင်တမိတော့ဒီအိမ်ထဲရှိတာဖေရဲ့သူဒီလောက်ရောက်လာမှမထောက်ရင်တော့ဘာမှဖြစ်နေလဲမသိဘူးဖေရဲ့မောင်အောင်ချမ်းဆိုတဲ့တကယ်လေးကတမိကိုခင်နေဆိုတာဖေသိပါတယ်
ရဲ့ပင်ကိုစိတ်တက်ကလေးရတယ်မဆိုးဘူးတမီးရဲ့သူ့ရဲ့တကြွထိုးသောကန်းဆန်တဲ့စိတ်ကလေးကပြောင်းလိုက်မယ်ဆိုရင်လူတော်လူကောင်းတယောက်ပါအခုတော့တကြွထိုးသောကန်းစိတ်ကိုမပြောင်းတဲ့အခါကျတော့အများအမြင်မှာတော့သူ့ဟာလူဆိုးလေးပေါ့တမီးရဲ့ဟုတ်တယ်ဖေရဲ့တမီးရဲ့သူ့ရဲ့တကြွထိုးသောကန်းဆန်တဲ့စိတ်ကိုကျွပြေသေးချင်တာပါပဲဒါမဲ့ तू ကပြောလို့မရပါဘူးဖေအဲ့ဒါခက်တာပေါ့တမီးရဲ့တကယ်ဆိုရင်သူ့ရဲ့ကြိုးစားတဲ့စိတ်ယူသားတဲ့စိတ်ကမဆူဘူးတမီးရဲ့သူ့စိတ်ကိုဖြတ်နေတာအဲ့ဒီသောက်ကန်းလုတ်တဲ့အကျင့်ပဲအဖေသူ့ကိုအပြစ်မမြင်ပါနဲ့အမေသူ့ကိုအယားခံနေဖေအေးပါတမီးရဲ့သူ့ကိုအဖေကအပြစ်မြင်လို့ပြောတာမှမဟုတ်ပဲအများအမြင်ကသူ့ကိုလူဆိုးတယောက်လို့မြင်နေလို့အဖေပြောတာအော်အဖေအဖေတမီးကစားပြီဗလားအေးစားပြီပါခုရောရသားမလို့အဖေစဉ်းလာဟုတ်တမီးဖေရွာတဲ့ခဏသွားလိုက်ဦးမယ်နော်ဟုတ်တယ်ဖေဟုတ်တယ်ကျန်တဲ့မိနွေနဲ့ပါလားဒီဘက်ပြန်လာကြအေကန်နဲ့နင်တို့ချုံချုံကပြတာဖြစ်နေမင်းဘယ်လိုပြောလဲတာလဲဒီမှာရိုင်းလာတယ်လူလို့ပြောတာငါလူစရာပြောတာလေမိနွေဟဲ့ပြောမင်းညီမလေးဆိုမင်းအဲ့တိုင်းပဲပြောဟဲ့အောင်ကျန်မင်းဘာခိုင်းပဲဟဲ့ဟဲ့ဒီယောမောင်အောင်ကျန်းကတော်တော်ဒေါသကြီးတာပဲအခုလိုဒေါသကြီးလို့လေမောင်တင်ဝမ်းတို့နဲ့အခုလိုမျိုးဖြစ်ကြတကယ်ဆိုရန်ဖြစ်မဲ့အရေးမြင်ရှောင်တဲ့နေသမီးအခုဘယ်နဲ့နေနေလဲခုတော့သူ့တရားတွေကိုစက်ထုတ်ထုတ်ပြီးပြီးတော့ဆင်းလင်းပေးထားတယ်ဖေကစိတ်လျှော့လိုက်တဲ့အတူပါလေဖေခုတော့အိတ်နေတယ်မောင်အောင်ကျန်းအဲ့ဒီဒေါသစိတ်ကိုမထင်ရင်အဲ့ဒီစိတ်ကသူ့ကိုတနည်းဒုက္ခပြန်ပေးလိမ့်မယ်ခက်တော့ခက်တယ်ဖေရဲ့ဒီကိစ္စအောင်ချမ်းအလုံးလို့လည်းပြောလို့မရဘူးလေတင်ဝမ်းတို့ကအောင်ချမ်းနဲ့သမီးနဲ့ကိုတင်းလိုက်လောက်ရှင်းနေလို့သူသိနေမှခံနိုင်ဖြစ်ပြီးခုလိုဖြစ်ရတာပါဖေဘယ်ဟုတ်မလဲသမီးရန်ကိုရန်ညက်မတုတ်နှင်းရဘူးတဲ့ဒီလိုသာတယောက်နဲ့တယောက်အာဃာတတွေထားပြီးတော့ရန်ညွေးတွေဆက်နေမယ်ဆိုရင်ဘေးဆုံးနိုင်တော့မလဲသမီးခက်တာပဲဖေရဲ့အောင်ချမ်းနဲ့တင်ဝမ်းနဲ့ကလည်းဒီကနေရှေ့လျှောက်ပြီးဘာလို့ဆက်ဖြစ်အောင်မသိပါဘူးတင်ဝမ်းကလည်းမြတ်ခက်ကိုအသေးအလဲချက်နေတာဆိုတော့မြတ်ခက်ရဲ့အကိုဖြစ်တဲ့အောင်ချမ်းသူကရန်သူလိုတတ်မှတ်ထားတာပဲ။တမီးအခုမောင်တင်ဝမ်းတို့အုပ်စုဘာဖြစ်သွားကြလဲ။ဖြစ်တာပေါ့ဖေ။တင်ဝမ်းတို့အုပ်စုတစုလုံးလဲကွဲပြီးတော့တော်ထိနာသွားကြလဲဖေ။ကဲကဲတမီးဒီလေအတူဆောင်တော်ကြမောင်ချမ်းပြန်မလာလို့မသိနေလို့တာပြီးပြောနေပါဦးမယ်။တမီးနှုတ်ပြောတာနော်။ဖြစ်ကြပါဘူး။အခုမှပဲကြံလိုက်ပါโอ้นี่ตองอะตองหรอคุณรู้นี่ดิแหละตะตาตาบิไม่รู้รู้ไม่รู้ตะตาเนี่ยแหละดิดอซาสิเว้ยเนี่ยเราอแงก็เปล่าเลยใส่เนเน่ช่อบาลูกดิเตวันนูเนี่ยมันนี่ตะตาไปยันผิดเลยเนาะดิกองนี่ตองน่ะนี่ตี้อ่ะล่ะตรุเนี่ยล่ะยันผิดนี่ดิยันไม้ตะตาลงซ้อมมาก็ไม่เข้าไม่ผิดรู้ยะมาดิกองนี่เดี๋ยวเราไม้ยันนี่กูยอง้าวยอนายกสลงยอเสียไม่ผิดออกโจ้เลย
ဘလို့ပြီးတိခါနိုင်လဲဟုတ်ပါလေအဲ့တော့ငါသိပါလေအောင်ကျန်းအေးမင်းကခဏခဏရံဖြစ်နေတော့ဘယ်ကောင်းမလဲမြင့်မရလဲစိတ်ပူမှာပေါ့ဒါပေမဲ့ဒီခုဖြစ်မှာငါစိတ်ပူရဲ့ဟာနေရတယ်ဟာဒီတော့ပြတော့နေငါမြင်ကြတော့ညင်ရမတော့ဘူးဟဲ့မတော့မယ်ဦးလေမြင့်ကောင်းမှာဒဏ်ရာကြီးနဲ့လေဟာဟိုဟုတ်တော့တယ်ဟုတ်ဆန္ဒနာဘယ်လိုပါလို့လဲနာမည်ရကူပါဟုတ်ပြန်ဖြစ်ပါလေအမေမြင်လို့ရှိရင်တော့ပြောလို့ဟုတ်တိုင်းချုပ်ပဲကျအောင်ကြရဲ့လို့ပါဟုတ်ကျလာလာမြင်ရလေဟုတ်စားဟင်ငါလည်းလိုက်တော့မပြီးလားငါစိတ်မချအောင်ဟောလာနေဟိုကောင်လေးကထပ်တွေ့နေလို့ဒါကြာထပ်ဖြစ်နေလို့မလို့ပါနဲ့ဟာကိုယ်ဦးစင်းနေကြပါမင်းကလိုက်ဖို့လို့ဘာဖြစ်အောင်လို့เดี๋ยวเซมิชาวินะมาเปลี่ยนไล่ไปอ่ะตันๆเลยปิ๊กหน่อยนูก็เออมันนี่ได้แล้วนะครับอ้าวสมมุติว่านี่ไม่ต้องเสียเงินสิโอนาแล้วเนาะพี่ว่ามันมาแล้วเนี่ยစားပြီးရန်စားပြီးထိုးလိုက်တယ်အခုတော့ကျွန်တော်သားတယ်မကောက်ကျွန်တော်သားတင်ငယ်ချင်းတွေပါအခုဖူးရောက်ပြီးတော့အိမ်ရောက်လာကြတယ်အဲ့ဒါခင်ဗျားကျွန်တော်ကတိုက်တာလားကျမတောင်းပန်ပါလေရှင်ကျမလည်းဆုံးမနေတာပါပဲဒီလိုမျိုးခက်ခါနေမှာကတော့ဆိုးဆိုးပါလေရှင်ကျမဆုံးမပါမယ်နော်ဒီတော့လို့ပြန်ပြောင်းရတာပါတိတ်တော်မများပါဘူးအဲ့ဒါမင်းတို့ဆုံးမလို့ပြအောင်ကျွန်တော်လာပြီးသူတို့ပြောပြတာ။ဟုတ်ပါရှင်။ကျွန်တော်ဆုံးမပါဘူးနော်။ဟမ်တထားလိုက်ပါတော့ဗျာ။အဲ့ဒါကယုံကြည်။အရေးကြီးတာ။အရေးကြီးတာဘာများလဲဒီက။အရေးကြီးတာဒါတိလို့ဗျာ။ကျွန်တော်သားမောင်ပြောတာ။မင်းတို့တော့ငါဖြစ်ပါ။အဲ့ဒါသဘောကျတယ်။အဲ့ဒါတောင်းရမယ်။မင်းတို့မြတ်တာကဘယ်နဲ့တော့ရှိနေလို့ကျွန်တော်ယူကြည့်တာ။အဲ့ဒါကဒီလိုရှိပါဦးမသိဘူး။ကျွန်တော်ကမျိုးတိဆောက်လို့ဆုဖြတ်ချင်ပါလား။တို့လူကြီးနားမလို့အောင်လား။ကျွန်မပြောဆိုဆုံးမလို့ရတယ်။ဒီဒီမျိုးကြီးပြောတဲ့တိဆောက်လို့။တမီးလေးနားထောင်ရတဲ့ဘောဆန္ဒကိုကျွန်မမြင်ရစေ။ရပါတယ်ဗျာ။ရပါရပါ။အေးစစ်စစ်ဆုံးဖြတ်ပါစေ။တကယ်လို့ဒီကိစ္စအဆင်ပြေသွားလို့ရှိရင်လက်ထပ်ဖြစ်ရင်ကျွန်တော်ကကရွှေတန်ဆန္နာနဲ့အမင်းအားလုံးတင်တောင်းပါရှင်ပါလေရှင်အဲ့ဒါကိစ္စမရှိပါဘူးသူတို့လေးတွေပြောနေတယ်ယောက်ကြည့်ယူရမယ်ဆိုရင်ကျွန်တော်ကကြည့်နေပြီပါဗျာတန်ကိုဆက်ဖို့မရှိပါဘူးကောင်းပါရဲ့အားကောင်းပါလေကောင်းပါလေသူကလည်းအသက်ကြီးပြီဆိုတော့ချုပ်သွားအောင်ပြင်မယ်နေရာထားထားပြီးကြည့်ပြီပါအဲ့ဒါကြောင့်လာပြောရတာကဲသူကကြောင်းမရှိတော့ချုပ်သွားတော့မယ်နော်ဟုတ်ကဲ့ပါအောင်ကြမင်းကတော့တော့မစော်ကားတင်ပါဘူးကွာဦးမိုးဒီမင်းကမင်းစီလာပြီးတော့ဥပ္ပံတန်ရတာခဏတော့ချုံပါလေလူကြီးပဲအခုပြည့်ပြဿနာခဏသာစားလို့ဖြစ်လာခဏသာပြောလို့ကျွန်တော်ထိုးတော့ခဏပြအဒကြီးမင်းအောင်ကြမင်းမိုင်းလိုက်တော့မဟုတ်ဘူးကွာဒါနေ့ပြတဲ့ငယ်ချင်းนี่เล่นตาแม่ทำไมเนี่ยเปลี่ยนจ้อเลยดิเนี่ยนี่คือเราเปลี่ยนด้วยป่ะล่ะอ๋อเจ๊นี่เราม้วยอ่ะงาชะเนี่ยงาชะเนี่ยตกเดี๋ยวตกก็เดี๋ยวนี่ยังไม่จริงหรอกอะกูไม่ต้องมาเลยกูยังไม่ได้ตั้งมามาเลยอะเมอะกูนี่ไม่จ้างมาเลยอะเมดีกว่าอะกูพูดเลยป่ะเนาะตะมีตั้งมามาเลยเมเล่นเนี่ยเข้าป่ะดิคราวท้าเลยป่ะเนาะเดี๋ยวๆโจเลยตัวเราI'm not going to do that.
ောင်းအောင်လုပ်လို့ငါအမြန်ငါ့ကိုဘတော်မှအကောင်းမြင်မှာမဟုတ်ဘူး။ဟင်းဘာဖြစ်ဖြစ်ငါဒီအိမ်မှာဆက်မနေရဘဲကောင်းတယ်ကြည့်ရကျွန်တော်ကလည်းမတန်မဆွမ်းဘူးဘယ်ဆောင်လို့လည်းမသိဘူးတွေ့နေမဆိုရင်ကျွန်တော်လိုက်ပို့ပေးရစီအေးမင်းအခုလိုပြောတာကကျေးဇူးတင်ဟာငါကပျောက်ချက်သွားနေကြတာကွာအခုလိုပါဘူးကွာဒါနဲ့ငုံကြည့်ရဒီနေ့မှမတွေ့ဘူးကွာတို့ဒီစည်းကုံရွာတော့မဟုတ်ဘူးတင်တယ်ဟုတ်ပါတယ်ကျွန်တော်ကတခုနိုင်ရပါဘူးတခုနိုင်ရဟုတ်ပါဘူးဟုတ်ဟင်ဘုရားကံကြီးကျွန်တော်အဖေနာမည်ကဥပကျန်တဲ့အမေနာမည်ကဒေါ်သိန်းတူဟောအေးဥပကျန်ဒေါ်သိန်းကအားဘူးဟုတ်ကဲ့ကျွန်တော်အဖေနဲ့အမေတည်တယ်ဟာအေးဘောဘောတည်တယ်ဆိုတော့ပြစမှာကွာ။ဒီကတူတော်တော့ဘာလာလို့တာ။ကျွန်တော်အမှန်တမ်းပြောရင်ယောမှာပြဿနာတက်ကျွန်တော်ထွက်ပြေးလာတာ။ဟာ။ဒါဆိုတော့မင်းဘယ်သွားလို့စိတ်ကူးလဲကွာ။ကျွန်တော်ဘယ်သွားလို့ဘာလို့ရမှမသိတော့ပါဘူး။ဟာ။ဒါဆိုဒီပဲကွာ။မင်းအဖေနဲ့အမေကလည်းကျေးဇူးရှိခဲ့ဘူးလို့မင်းငါနဲ့လိုက်တယ်ကွာ။ငါကဒီစည်းကုံရွာရဲ့အပြင်ပဲတောဆာမနေတယ်ကွာဟုတ်ဟုတ်ဘာနိုင်တော့ဦးရဦးကျေးဇူးတင်ပါတယ်ဟုတ်ဦးဒါနဲ့ကျွန်တော်ဦးအိမ်မှာလိုက်နေတော့ဦးရဲ့မိသားစုတွေကကျွန်တော်ကြည်ဖြူရမလားမသိဘူးတက်တာဘာမှမရှိပါဘူးကွာငါကတယောက်ထဲနေတာကွာဒါနဲ့နေပါဦးမင်းနာမည်ဘယ်လဲကျွန်တော်နာမည်အောင်ချမ်းပါဟောအေးဟုတ်ပါအားချမ်းဟုတ်ဒီမှာဟဲ့မင်းဘာမှအမှန်မလို့စားရစီရစားဟာဘူးရပြီပေါ့ဟုတ်ပါဘူးကျေးဇူးပါတယ်ဘူးရကျွန်တော်တခုတော့မေးကြည့်ချင်တယ်ဘူးရကျွန်တော်မိဘရနေခင်တယ်ဆိုတော့ကျွန်တော်အဖေကိုတက်လာတယ်ကွာသူ့နာမည်ကိုဟေးကွာလေးဖေလို့နေတာဘူးရတက်ခင်ရတာမင်းကဒီစကားကိုမေးလာတယ်ပြောမင်းပြူတက်သွားတယ်မူဒီကွာမူဒီကြားတယ်အဖေတက်သွားတယ်ဘူမူဒီဘူမူဒီဆိုရင်တင်ဝဲအဖေပေါ့အေးကွာတင်ဝဲအဖေလားဘာလားတော့မသိဘူးသူ့မှာတားပြောက်တော့ရှိတယ်မင်းမူဒီလူလည်းမရှိနေဘူး။သူကကိုကံတင်တယ်ကျွမ်းတယ်။ဒါပြီးတော့သူစားလိုက်အပေါင်းကြီးတိတ်လာတာ။ဘယ်မှာညာတက်လာမတက်လာကျွန်တော်လည်းမသိဘူး။သူကတင်ဝန်းတော့တောင်းနေရတာ။သူဆိုကျေးစားလူမျိုးကိုတောင်းနေတော့တောင်းလို့တိတ်လာ။မင်းမူဒီကိုလက်တွေ့ရှိနေတယ်မင်းကိုကံပညာကြီးမင်းဘယ်တော့ကတော့ကမင်းစီသာတက်ပြီးမှတော့ခိုင်းပါ
ောက်ချင်ပါဘူးတမီးရယ်မင်းမင်းတခြားဘာမှလည်းစားရမလို့ဒီစံညမတောက်လို့ရှိရင်မင်းအရာဘယ်လိုလုပ်ရလဲမင်းအမေဘာမှလည်းစားချင်ဘာမှလည်းမတောက်ချင်တမီးရယ်အမေတောင်းရမယ်အမေတင်းရနေတောင်းရထွက်သွားတာကိုယ်ဆိုရင်တနာပြည်ပြီလို့လေးရတော်ဆုံးသွားပြီတမီးဒါရီပဲများရောက်လို့ဘာဖြစ်နေလဲမသိပါဘူးတမီးဟုတ်တယ်တမီးအကူထွက်သွားတာအခုဆိုတလောင်လောင်ကျော်နေပြီအကူကတကယ်ဆိုရင်အမေကိုစိတ်ဆိုးပြစ်ပြီးပြန်လာတယ်မှမမြင်ရဘူးအကူအခုဘယ်လိုများချောင်းနေလဲမသိဘူးတိုင်းကိုအမေဆူရဲဆိုတာကလည်းသူ့ကိုမချစ်လို့မဟုတ်ဘူးတော့တမီးရဲ့သူ့ကိုတိတ်ချစ်လို့ပျက်စီးသွားမှစိုးရိမ်လို့အမေအမြဲတမ်းပြောဆိုဆုံးမနေရတာတမီးရဲ့ကဲပါမရဲ့အခုလည်းအမေကိုဆင်ဆိုးပြီးပြန်လာခံနေပါပြီအဲ့တော့အခုပြန်လာလို့အမေကအဲ့ရတယ်မှာဘုံဘုံလေးတော့တွေ့လို့ရှိရင်အခုအရင်စိတ်မကောင်းဖြစ်မှာအမေရဲ့အဲ့တော့အမေဆက်နေလေးတောင်းလိုက်ရအောင်နော်ပြင်းလဲစိတ်တော့ရမှာလားဆက်နေလို့လည်းမမင်းလားပြင是啊，你要看我不给的，叫爷爷。你看我平时干么把他往那边，叫爷爷。下午没听干么打酱油呀？哎，第六碗啊，表呀，就知道了，你把边。第六下，我昨天又熬泡了。嗯。第六前面是啊，你要看我不给的呢，看到是啊，对。好的，是啊，现在过来嘛，下地前嘛，你要看我不给的。好的，是啊，慢慢不给了。哎，你要看买了钱交不回。มาคุบกินตาเนี่ยเสียบรอล่ะญาติแกกูคุบกินมั้ยล่ะเสียกูครับเอ๊ะญาติแกงั้นแหละเสียยกกูด้วยงาอัญญ์ซ้องคุบกินมั้ย